န်နဲ့เนาะတရုတ်နိုင်ငံအောင်ဆိုလို့ရှိရင်မိုင်ပေါင်း1,859ဝေးပါတယ်တိကျပြောမယ်ဆိုမိုင်ပေါင်း1,300လောက်ဝေးပါတယ်เนาะအဲ့ပါဆိုလို့ရှိရင်ဝေးတဲ့ခါမှာဆိုလို့ရှိရင်ကျမတို့เนาะလက်ရှိတရုတ်နိုင်ငံမှာအဓိကဖြစ်တယ်เนาะဘူဟန်မြို့ရှိတယ်เนาะဖူပေပြည်နယ်ပေါ့เนาะဖူပေပြည်နယ်ဆိုလို့ရှိရင်ကျမတို့နိုင်ငံနဲ့မိုင်ပေါင်းဘလောက်ဝေးလဲဆိုလို့ရှိရင်1,200လင်းလီဝေးပါတယ်เนาะနောက်တစ်ခုကကျတော့ဒီဖူပေပြည်နယ်ဆိုလို့ရှိရင်တရုတ်နိုင်ငံရဲ့အရှေ့ဘက်ကျပြီးတော့ကျမတို့နိုင်ငံနဲ့နီးစပ်နေနီးစပ်တယ်လို့ပြောရတယ်ဂျူနန်ပြည်နယ်ဆိုလို့ရှိရင်တရုတ်နိုင်ငံကကိုယ်အနောက်ဘက်ကျပါတယ်အဲ့တော့ဒီနေ့ကတရုတ်နိုင်ငံဆိုတော့မိုင်ပေါင်းအကျယ်ကြီးဖြစ်ပါတယ်အဲ့တော့အရှေ့နဲ့နောက်ကကွာဝေးနေတာဒီ geographical area လို့ခေါ်တယ်နည်းနည်းဒေသဝေးကွာနေမှုဆိုတာလေကျမတို့တက်ဒီခုနပြောလို့ယောဂါဒီဝေးရောက်ကူးစက်နိုင်မှုမှာဆိုအဟန္တာတစ်ခုဖြစ်နေတာဒါကလေသဘာဝပြေအဟန္တာတစ်ခုဖြစ်ပါတယ်ကံကောင်းကြီးတစ်ခုပဲဖြစ်ပါတယ်เนาะနောက်တစ်ခုကဆိုလို့ရှိရင်ကျမတို့ဒီကကျမတို့ရဲ့မဖြစ်နေလဲเนาะကျမတို့ရဲ့ယူနန်ပြည်နယ်နဲ့ယောဂါဖြစ်နေတဲ့ဖူပေပြည်နယ်ကြားထဲမှာဆိုတိတိကျကျပြောမယ်ဆိုရင်ပြည်နယ်၄ခုတော့ချားလိုက်ပါအဲ့ပြည်နယ်၄ခုကတော့စီချွန်ပြည်နယ်ဖြစ်ပါတယ်ကွေကျိုးပြည်နယ်ဖြစ်ပါတယ်ကွမ်ရှိပြည်နယ်ဖြစ်ပါတယ်ဟူနန်ပြည်နယ်ဖြစ်ပါတယ်เนาะအဲ့ဒါဆိုတော့အခါကျတော့ဒါဆိုကျမတို့နဲ့เนาะဖူပေနဲ့ကျမတို့ယူနန်နဲ့ကြားထဲမှာဆိုမိန်၄ခုချားနေပါတယ်เนาะအဲ့ဒီပြည်နယ်တွေမှာရောကိုဗစ် -19 တပ်ဖွဲ့အတိပြုလူနာမတွေ့တာဘယ်လောက်ရှိပြီလဲအဲ့ဒါလည်းတိတိကျကျပြောပါမယ်ယူနန်ပြည်နယ်မှာဆိုနောက်ဆုံးတွေ့တာ22ရက်လေးဖြစ်ပါတယ်ဒါကြောင့်ယူနန်ပြည်နယ်မှာဆိုရင်မတွေ့တာ14ရက်ရှိပါတယ်เนาะစီချွန်ပြည်နယ်မှာဆိုနောက်ဆုံးတွေ့တာ28ရက်လေးဖြစ်ပါတယ်ဒါကြောင့်မတွေ့တာ9ရက်ရှိပါပြီကွေကျိုးပြည်နယ်မှာဆိုနောက်ဆုံးတွေ့တာ18ရက်ဖြစ်ပါတယ်ဒါကြောင့်မတွေ့တာ19ရက်ရှိပါပြီကွမ်ရှိပြည်နယ်မှာဆိုလို့ရှိရင်24ရက်ကနောက်ဆုံးတွေ့တဲ့အတွက်ကြောင့်မတွေ့တာ17ရက်ရှိပါပြီနောက်ဟူနန်ပြည်နယ်ပေါ့เนาะဒီကြတော့ဟူပေပြည်နယ်နဲ့ကပ်နေတဲ့ဟူနန်ပြည်နယ်ဒီကလည်းများအရင်တော့များပါတယ်ဟူနန်ပြည်နယ်မှာတော့26ရက်ကလာမှာနောက်ဆုံးဖြစ်တဲ့အတွက်ကြောင့်မတွေ့တာ6ရက်ရှိပါပြီနောက်တစ်ခုကလက်ရှိဖြစ်နေတဲ့เนาะယောဂအဓိကဖြစ်နေတဲ့ဟူပေပြည်နယ်ဆိုရင်တော့ယောဂကူးစက်ဖြစ်ပေါင်းမှုက၄ရက်ဆက်တက်ကြာဆင်းလာတာကိုတွေ့ရမှာဖြစ်ပါတယ်เนาะနောက်မိုင်အားဖြင့်တော့လို့ရှိရင်ယောဂဖြစ်တဲ့ဟူပေပြည်နယ်နဲ့ကျွန်တော်နိုင်ငံကမိုင်ပေါင်း1,955.6မိုင်ဒီကအကြမ်းတက်ပြောမယ်ဆိုရင်မိုင်2,000လင်းလေးဝေးပါလေနောက်အနည်းဆုံးဖြစ်တဲ့ယူနန်ပြည်နယ်ကဘယ်လောက်နဲ့ဝေးလဲမိုင်400လင်းလေးဝေးပါဒါကြောင့်ကိုယ်ဆက်ယောဂတွေเนาะကျမတို့ဝင်ရောက်ကိုယ်ဆက်မှုမှာကာမရက်ခါမှာဆိုနေမြေဒေသအနေထားရကျမတို့နိုင်ငံဆိုရင်ဘူဟန်မြို့နဲ့မိုင်မောင်းပြဆောင်ဝေးပါတဲ့ခါကလည်းကျမတို့တဲ့ဘယ်ရီယာတစ်ခုဖြစ်ပါတယ်เนาะဒါကြောင့်အဲ့ဖြစ်တဲ့နေရာမှာ23ရက်နေရာစပြီးတော့ဖူပေတီနယ်ဘူဟန်မြို့ရှိတဲ့ဖူပေတီနယ်မှာလော့ဒ်ဒေါင်းလုပ်တဲ့အတွက်ကြောင့်မို့လဲဒါတွေကဒီရနေပြောဘူးเนาะဒီတီးသူပေါ့เนาะအဲ့ကနေထိုင်နေတွေအပြင်မထွက်နိုင်ပါနဲ့ဒါလည်းအားသာဖြစ်ပါတယ်နောက်ကျမတို့စိုးရိမ်နေတဲ့ယူနန်ပြည်နယ်ကနေပြီးတော့ဝင်လာတဲ့เนาะကျမတို့ကားလမ်းနဲ့ဝင်ရတာအများဆုံးပါလေเนาะဒီနယ်ပြည်နယ်မှာတော့လုံးလုံးနေတယ်မြန်မာနိုင်ငံသားအများစုဖြစ်ပါတယ်เนาะအဲ့မှာဆိုလို့ရှိရင်အဲ့ဒီ3ရက်နေရတော့ကျွန်မတွတ်ထားပါတယ်3ရက်နေရဆိုဘာကျွန်မရုပ်ဖွဲ့ထုတ်ပြန်တဲ့ရဆိုရင်တရုတ်နိုင်ငံဖူပေပြည်နယ်မှာယောဂကူးစက်တဲ့သူကအဲ့တော့6,900ကျော်ရှိတဲ့အတွက်ကြောင့်ဖူပေပြည်နယ်เนาะဝူဟန်ရှိတဲ့ဖူပေပြည်နယ်မှာသေဆုံးမှုက CF လို့ခေါ်တဲ့သေဆုံးမှု5,300ရှိနေတော်လဲเนาะတရုတ်မှာပြည်နယ်34ခုရှိပါတယ်အဲ့ပြည်နယ်34ခုမှာတစ်ခါတည်းကျဆရာတို့မီဒီယာရပ်ပေါ်ဖိုင်လို့ရှင်းပါမီဒီယာရပ်ပေါ်ကနိုင်ငံတွေကများနေတယ်ဒီလိုရေးဆောင်နိုင်ငံဟိုအဲ့လိုမျိုးမတူအောင်เนาะကျမတို့ပါဆိုရင်တရုတ်ပြည်ရဲ့ပြည်နယ်34ခုမှာဆိုလို့ရှိရင်เนาะမကာအိုရဲ့ဟောင်ကောင်ရဲ့ special administrative region ဖြစ်ပါတယ်တရုတ်ပြည်ထဲမှာပေါ်ပါတယ်เนาะ outside mainland china လို့ပြောပါတယ်တရုတ်ပြည်နယ်ပြီးပါနောက်တစ်ခုကထိုင်ဝမ်လည်းပါပါတယ်ဒီပြည်အဲ့ဒါအားကြတော့ထိုင်ဝမ်တို့မကာအိုဟောင်ကောင်ရဲ့ data တွေကတရုတ်ပြည်ရဲ့ data တွေမှာဖြစ်ပါတယ်ဒါကြောင့်ပြည်နယ်33ခုမှာစုပေါင်းဖြစ်ပေါ်သူက13,950ခုရှိလို့เนาะအဲ့ကျန်းပြည်နယ်33ခုရဲ့တည်ဆုံးမှုက112ခုဖြစ်တဲ့အတွက်ကြောင့်စီရပါအနေနဲ့ပြမယ်ဆိုလို့ရှိရင်ဒုတိယဖြစ်လို့ရှိရင်တယောက်တော့မသိပါဘူး3,086ဖြစ်ပါတယ်ဒါဆိုလို့ရှိရင်မြန်မာပြည်နယ်เนาะအနည်းဆုံးယူနန်ပြည်နယ်ကိုကျွန်မတေချာကောက်လောက်ပါတယ်ယူနန်ပြည်နယ်မှာဆိုရင်တပ်ဖွဲ့တည်ပြုလူက184ခုပဲရှိပြီးတော့2ဦးသာတည်ဆုံးအောင်ဖြစ်ပါတယ်เนาะမိုင်400ဝန်းကျင်ယူနန်ပြည်နယ်အဲ့ဒီဥစ္စာကလည်းရောဂါဖြစ်ပေါ်ထပ်မလို့တော့21ရက်နေရဆိုတော့အခုဆိုရင်14ရက်ရှိပြီဖြစ်ပါတယ်เนาะနောက်တော့ကျွန်မတို့နိုင်ငံနဲ့ကုလဆက်ဆံမှုအများဆုံးဖြစ်တဲ့နယ်စပ်မြို့ဖြစ်တဲ့အားလုံးသိကျင်တဲ့ရွှေကြီးဂျဲကောင်းကြီးရှိတဲ့တဲဟုံပြည်နယ်ဘွဲမှာနော်အဲ့ကြောင့်ပြောပါမယ်တဲဟုံပြည်နယ်ဘွဲမှာဆိုယောဂအတိပြုလူနာ9ဦးရှိပြီးတော့အခုဆို4ဦးဆေးရုံစီပြီးတဦးပဲကျန်ပါတော့တယ်ဒါကလည်းတတ်တာနေပါပြီတည်ဆုံးတဲ့သူလုံးဝမရှိပါဘူးနော်